This is Radio Free Asia. The following program is in Burmese. Minglaba khmyar. Di kini 2018 khu ne January 31 ye dabu rwe la pye ni boudu ne nya lolat de asha tan RFA season rwe go American pyaung su Washington DC myu lo ka ni sa bi atan lwin ni ba bi khmyar. ကျွန်တော်တင်အောင်ခိုင်ပါကျွန်တော်ကနေရင်ကြပါကျွန်တော်RFA 9.9ကနေရှင်းလိုက်သည့်စီစဉ်တွေကိုလိုင်းနှုန်းမီတာ 9ပဲကစစ်ပြေးဒုက္ခတွေပြီးနဲ့ပတ်သက်တဲ့တည်င်းတဲ့သူမြောက်ဦးမြောက်ဦးရဲ့အုပ်ချုပ်ရေးမှုဟောင်းအသက်ခံတဲ့တည်င်းတဲ့ပတ်သက်လို့လည်းအပြင်တခြားစိတ်ဝင်စားစရာတည်င်းတွေလည်းထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါနောက်ပိုင်းမှာတော့ကျွန်တော်နိုင်ငံခြားတည်င်းတွေဆက်သွယ်မိနေတဲ့တည်င်းသုံးသက်ချက်တွေနဲ့စာဝိုင်းပေးဝင်စကားဝိုင်းအစီအစဉ်ထုတ်လွှင့်မှာပါအ
ျွန်တော်တို့သိရပါတယ်။ဒါကစစ်ပွဲတွေဖြစ်နေတဲ့တိုင်းမျိုးနယ်တွေကအချင်းချင်းနဲ့ပတ်သက်လို့ဒုတိယရဲမှူးကြီးနဲ့ဆက်သွယ်မေးမြန်းချက်ထုတ်လွှင့်တဲ့အခါနားဆင်ရမှာပါ။အခုတော့ကျွန်တော်သတင်းလေးအရင်ဆုံးတင်ပြအောင်နော်။ဟုတ်ကဲ့ခင်ဗျာ။ကချင်ပြည်နယ်တိုင်းဒေသမှာအစိုးရတမရုံနဲ့ KIA တို့ရဲ့တိုက်ပွဲတွေကြောင့်ပေးမိနေသူလူ3000ကျော်တဲ့ကဒီကနေ့အထိလူ1000ကျော်လောက်တနိုင်းမျိုးဘက်ကိုထွက်လာနိုင်ပြီလို့သိရပါတယ်။တနိုင်းဘက်ကိုထွက်လာတဲ့လူဦးရေအတိအကျနဲ့ပတ်သက်လို့ညာပိုင်းမှသာအတည်ပြုနိုင်မယ်လို့တနိုင်းမျိုးနယ်အမှတ်နှစ်ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးစော်ဝင်းကပြောပါတယ်။အဲပထမ23ရက်နေ့ကမြေတမီ400လောက်လိုက်တယ်ကျွန်တော်တို့မနေ့က4နာရီရှိတယ်နော်။400ဟိုကပေးမိတယ်400လွတ်လိုက်တယ်ကျွန်တော်ဒီဘက်ကို1200ရောက်ခဲ့ပြီဒီခုညနေ6နာရီ7နာရီလောက်တော့အဲ့မှာအတွင်းထဲကလူကပြတ်သက်ခဲ့မယ်သူအဲ့ကြောင့်ကျွန်တော် update ပြောလို့ရမှာဖြစ်နေပြီအစိုးရဌာနဆိုင်ရာအောက်ယူရရှိတဲ့စည်ရင်းတွေကတော့ဒီကနေ့အထိတနိုင်းမြို့ကိုလူ400ကျော်ရောက်ရှိလာတယ်လို့သိရပါတယ်။အခုလိုပိတ်မိနေသူတချို့ဟာအစာရေစာပြက်လက်တာတွေရှိနေပြီးတော့တနိုင်းဘက်ကိုထွက်လာသူတွေကိုတော့ဌာနဆိုင်ရာနဲ့ပရိဒါတွေလူမှုရေးအဖွဲ့တွေဘာသာရေးအဖွဲ့တွေကစာနာရိတ်ကြေးထောက်ပံ့တာတွေ့ရပါတယ်။ဒီတော့တွင်မှာပဲမြကြီးနာစွန်ပရာဘွန်ပူတာအိုလမ်းပေါ်ကဇန်တရာလုတ်သား900ကျော်လဲစွန်ပရာဘွန်မှာခိုးလုနေကြတယ်လို့ပြည်နယ်ရဲတပ်ဖွဲ့ရဲ့စည်ရင်းတွေအရသိရပါတယ်။အဲ့ဒီလမ်းလို့သားအလုံးနိဗတ်ဟာမြန်မာနိုင်ငံအနှံ့ကလာကြတဲ့သူတွေဖြစ်ပြီးတော့လမ်းမဆက်သွေးရိတ်ခက်ခဲတဲ့အတွက်ရေရှည်မှာစားနပ်ရိတ်ကအခက်အခဲဖြစ်နေတဲ့အခြေအနေရှိနေပါတယ်။ဒီသတင်းကိုတော့ကျွန်တော်တို့သတင်းတော့ကိုကျော်မျိုးမင်းပြပို့ခဲ့တာပါ။နိုင်ငံတော်အကြီးအကဲပြည်စင်ပုံမှန်905ခါခွင်နဲ့တရားစွဲခံနေရတဲ့ကလေးစစ်သားဟောင်းကိုအောင်ကိုထွေးကိုဒီကနေ့ရန်ကုန်တိုင်းတကုံမြို့သစ်စိတ်ခမ်းမြို့နယ်တရားရုံးမှာရုံးထုတ်ခဲ့တဲ့အခါမှာတော့သူကတရားရုံးကိုတရားမှောက်ခဲ့ပါတယ်။တရားလိုကြီးကိုအယုံကြည်မရှိတဲ့အတွက်အစ်စစ်မခံနိုင်ဘူးဆိုတဲ့အကြောင်းကိုကုအောင်ကိုထွေးကရုံးထွက်မှာအခုလိုပြောပါတယ်။ဒီဘက်တရားရုံးကိုကျွန်တော်တရားရုံးကိုသပိတ်မှောက်တယ်။ရုံးထွက်ရုံးလုံးဝမထွက်ပါဘူး။တရားရုံးကိုလုံးဝရုံးမထွက်ပါဘူး။သပိတ်မှောက်ထားပါရဲ့။ဘာလို့လဲဆိုတော့ကျောင်းမမှန်ကန်တဲ့တရားစီရင်မှုမရှိလို့တပုံစိုက်ကန်တရားသူကြီးဟာကျွန်တော်ရှေ့ဆက်ဆက်သွားနေမယ်ဆိုရင်ကျွန်တော်တို့ရဲ့မိသားစုတွေပါအကုန်လုံးထောင်ထဲရောက်နေပါ့မယ်။နော်အမှန်တရားဆိုတာမရှိပါဘူးဒီကနေ့။မိသားစုတွေပါအကုန်လုံးထောင်ထဲထည့်နေပါလားကိုအောင်ကိုထွေးကဆက်ပြီးအစ်စစ်စစ်ခံမှာမဟုတ်တော့တဲ့အတွက်သူရဲ့ရှင်းနေဦးစော်မင်းလိုင်ကလည်းတရားရုံးမှာရှင်းနေကိုယ်စားလှည့်လွှဲစာရုပ်သိမ်းွက်ဒီကနေ့တင်သွင်းလိုက်ပါတယ်ကိုအောင်ကိုထွေးကိုနိုင်ငံတော်အကြီးအကဲပြည်သူ့ပုံမှန်95ခါခွင့်နဲ့ပြီးခဲ့တဲ့နှစ်ဩဂုတ်လ18ရက်နေ့ကစပြီးဖမ်းဆီးထိန်းသိမ်းတဲ့အခါမှာတရားစွဲတဲ့သူဒုတိယဘုံမူကြီးမျိုးမြင့်အောင်နဲ့တရားလိုပြတက်တွေတွေကိုဒဂုံမျိုးသစ်စိတ်ကံမျိုးနဲ့တရားရုံးကစစ်ဆေးပြီးစီးသွားပြီဖြစ်ပါတယ်သူကတရားရုံးကိုသတိမှောက်တဲ့အကြောင်းရှောက်ထားခဲ့ပေမဲ့တရားသူကြီးကတော့လာမယ့် February 14ရက်နေ့ကိုနောက်တစ်ချိန်ရုံးချင်းပြေးလိုက်ပါတယ်။ပြီးခဲ့တဲ့ January 18ရက်နေ့ကရုံးထုတ်မှလည်းကိုအောင်ကိုထွေးအမြန်ဆုံးလွတ်မြောက်ဖို့နဲ့တဖောက်ရှိဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းပေးဖို့ဆန္ဒပြခဲ့ကြတဲ့သူတွေကဒေါ်လေးလေးခေါ်ဒေါ်ဆန်းဆန်းဦးနဲ့ကိုနောင်နောင်တို့နှစ်ယောက်ကိုနိုင်ငံတော်အကြီးအကဲပြည်စင်မှုနဲ့ပဲတကုံမျိုးသစ်စေကမ်းမျိုးနဲ့ရဲစခန်းကဖမ်းဆီးထားပါတယ်။ဒီတဲ့င်းကို RFA တဲ့င်းတော့ကိုအောင်သိမ်းခပေးပို့တာပါခင်ဗျာ။ပန်တုံးနှုံးလေးရှော့ချဖို့အစီအစဉ်မရှိသေးဘူးလို့မြန်မာနိုင်ငံဗဟိုဘဏ်ရဲ့ဒုတိယဥက္ကဋ္ဌဦးစိုးမင်းကဒီကနေ့ပြည်ထောင်စုလွှတ်တော်မှာပြောကြားခဲ့ပါတယ်။2016ဆက်ခွန်ဗန္နာရေးနှစ်မှာအစိုးရရဲ့ကြွေးမိဆိုင်ရာ
Nepal, Sinkanzago, Pigere, Sanwaila, Nasali, and Ega, Piranzu, Lotoma, Kuzule, Riga, Swinigaja, but eh, Panching, we don't know Satonia, I know, Sette Yaga, I know, he shot Chabune, Panangui, I don't know, Shiaga, I know, Koneya, I know, he shot Chabibu, the commune, Pizuluto, Kuzle, Doctor, Doctor Kanga, Swinude, Boma, Piranzu, Lotoma, Yamanang, Bubani, Pio, Guru, Pianle, Pijaga, Pipare. So I a budget long with Piamuri, people are a bit, a two penny amuri, shochan and wood, the Kudido, a two known shochabune, Somyetaha, a gulu Somyetaha, the chapu mu, pintane, a josetti, people in Andelule, Usuminga, Pioto Bate, the commune, Pizuloto Guzle, Doctor Dotta the Kangaro, Siwa Lunganrego, two tepu a dread, Pan, two known a shochabu, Chinyo Bilu, Pioga Bate. The kind be name Yaumune, Otoimuha, Upu woman that attacked her, Kisana Badabi. Bonajum Yune, Yazakama, Lutamu Poma Toa Ne, Tese and Yue, a Jupasimu Poma, Lia Lise, Abe Kunim Poma, the other Sally, Sara Poma, Tongun and Mupuvi, Songan Sissin, the Elopide, when Yitana got Tigane Tobia Lepare. Ubu women, they are Dada and Saligen at this only that Pippi, do yet long, Omega Nyani, Chona Ilama, Bonajum Yune, they got young Situ Lambima, then sounded it, do yet Modoye, Ogani, do she get up Pippare. To a bigger than my last choinera, Sanabia the Coneyoti, the Songayade, Nau, Pian Galamaro, Dua, Arimune, Ocho Mupipi, A Pia Abima, Dugo Yarumia, Pianchui like Pare. A good two day somewhere, Sanabia the Rego, Picante, a bomb, Machina, Dajan, Yakin Damro, Ega, Logan, Tapeda, Suvi, Sosamuri, Le Topo Gavare. Damelo di Sosamuna Badalura, E. A poet, Pianjai Tang, Kaidugaga, Three Lechem Hobu, Lunyan Suvare. Ubu meant that Takamuna, but the reading it can be near so appointed to a seaway to look soon in the valley. Come here. Jacan Binema, Pansi Diaswesu, Caniare, Doctor Imone, Go Wing on Dugu, Amyazon Pianle Bimune, Miau Pisema, a champet named Nendu Rego, Porto B, Tia, Yu Babu Dre, Nemia Muma, Didagandri, Sanabia Donsu Jabade, Nemia Machide, a Japet Lumu Puazilia, Sumpia. Akulu Sana Porto B. Donsura Pitelu, Sana Pia Wagu Usandu, Uso Shriga Piovare. General Dara, Piedu Nurudia, Dinema Chiles, the Galumu, Porto Pira, Ron Lima, Lumu Presis, Yeso, Nea Colum, Sewe, Nathan, and Kimabino, Nigosinu, Nusogram. The Kailuga, the Ima, Elo Ponzi Ledau, Pitamara, Makonda Uvo, Amlu, Amatina, the two being Lola, you know, Winda Gamma. Sanapia Duria, Democracy, Lu Kunye, Piwa Yashi, Yene, Diana Silo Nino Yego, Lee Tabi, Yakin Luruya, Donsu Mugu, Sua Bega, Dina Bibu, Sare, Chetrigule, Juijo, Gejabare, Biduludo Guzle, Doctor Imone, Go Wing Hang Ondogu, Yedida Munet, Yayuma, Suaga, Nangano, Jinu, Pesire, Mu, Matehaven Satur, Nepoma, Grinet, Yasu Tabido, Timurego, Yedida Munet, Yayungani, Sitwick, and Yayungu, Pianchu, Sisidoma, Pipare, Tabian, Doctor Imone, Go Wing Ondogu, Sitwick, and Yayumale, Nangano Pungamune, Suaga, Taman, Yasu Tabate, Didrino Arafi, Dino, Kumin the young people get about. Madeline Samuzo Machida, Vivi, a choice saying what Lotomashi said, Joha. Lotan Nidoje Yabu, Lotta Quen Yashi Bawe, Suzuma Quen Sangaja Go Sayo Shima, Sanada Donso Nijabare. Through Anine, the Sayoma, Lotta Quen Yare, Dragakulu, Sanabia Pites, Ure Jango, a Lotomata Upide, Masters in Muga Piovare. This is our children. Mano, Saul, Mapakan, Chinia, and Malotian, Manoa, a Chinia, a mountain in Tabito, Piangwe, or Piano Pita, a collection at Tabito. I Bido Kajale. Idea, I let go, you know, Tibemo, they're going to reach and hear it, Pion, the Nepatare, Pion Lamadogana, Manoa, Namade, Mizole, Mano, Chanda Guinuano, Chalelo, not a queer say, Dubia, Tatana, which yellow, say, Tanipian, say, Yellow, Manoa, I don't know, do I sound the winner of the pool, you're your queer with your feel and a building, Manoa. ကျမ်းမာရေးနဲ့မညီညွတ်တဲ့မြန်မာယဉ်ကျေးမှုနဲ့မကိုင်းညီတဲ့ယူနီဖောင်းတွေကိုပြောင်းလဲပေးဖို့နားနေဆောင်တွေရရှိဖို့ကိုယ်နေကုန်ချအလုပ်တွေကိုအမျိုးသမီးဝန်ထမ်းတွေကိုမခိုင်းဖို့အလုပ်သမားတွေရဲ့စံနာမပါပဲမြို့ဌာနမပြောင်းရွှေ့ဖို့နေတိုးကြီးတွေရဖို့စားတဲ့အချက်တွေကိုအလုပ်သမားတွေကတောင်းဆိုနေတာပါအခုလို့အလုပ်သမားတွေစံနာပြနေတဲ့ပတ်သက်လို့ The thing is, RFA is not a good thing.
ဒီနေ့တိုင်းအတွင်းမှာရှိတဲ့ဟိုတယ်တွေမှာကာစီနိုလောင်းစားဝိုင်းတွေရှိနေပေမဲ့အဲ့ဒါတွေကိုတရားဝင်ခွင့်ပြုထားတာမဟုတ်ဘူးလို့တိုင်းစိုးကအဖွဲ့ဝန်ကြီးဦးမြင့်မောင်ကလွှတ်တော်မှာဒီကနေ့ပြောကြားလိုက်ပါတယ်။တိုင်းအတွင်းမှာရှိတဲ့ဟိုတယ်တွေမှာကာစီနိုလောင်းစားဝိုင်းတွေကိုဘယ်လိုခွင့်ပြုထားပြီးနိုင်ငံတော်အတွက်ဘယ်ငွေစည်းကောင်းစင်နဲ့အခွင့်အရေးတွေဘယ်လောက်ရရှိပါသလ
Nepu, Pirazu, Suatan, Sapi, Butajan, Pianle, Pijagate, Gerajan, Casino, Wangu, the year when compute Havusura, Paul Renidelu, Megon Tintinetu, then in Idang, a time shot of Kuzle, Uyenian Swiga, Piobare. ဒီခွေးပြူးချိတ်ချပေးထားတဲ့အဲထဲမှာလာကစားပိုင်းမပါဘူးဒီစလုံးပါမယ်စပါတယ်ပါမယ်ပြီးတော့သနုကားတော့ပါလို့အဲ့လိုခရီးခုံတို့ကာလာအိုကေခန်းတွေပါတယ်ပေါ့နော်အဲ့ဒီလာကစားပိုင်းကစီနေတယ်ဆိုတဲ့သဘောရှိတယ်ဆိုတော့တဲ့ထဲမှာတော့ဆက်ချောင်းပါတိုင်းစုအဖွဲ့ကညီတော့ပြည်သူစုရဲ့ကိုအဲ့ဒီလာကစားပိုင်းနဲ့ပတ်သက်ပြီးတော့စက်မှတ်ပေါင်ရဲ့ပေးဖို့ဆိုပြည်သူစုစာပို့ရတယ်ပ
ဒီမွေရေးအားနည်းနေသေးတယ်ဆိုတော့အဲ့လိုမျိုးသုံးသပ်တည်တယ်ဗျမြန်မာနိုင်ငံယင်းနှစ်မြောက်နံမှုကော်မရှင်ကတင်နိုင်တိုင်းတွင်မှာရှိတဲ့တတိယကျွန်းဟိုတယ်ကိုထောင်996ခုနှစ်မှာခွင့်ပြုပေးခဲ့ပြီးယနေ့ကျွန်းဟိုတယ်ကတော့2019ခုနှစ်မှာခွင့်ပြုပေးခဲ့တာဖြစ်ပါတယ်ကာစီနိုလုပ်ငန်းနဲ့ပတ်သက်ပြီးတော့2017ခုနှစ်ကမြန်မာနိုင်ငံယင်းနှစ်မြောက်နံမှုကော်မရှင်ရဲ့ကြေညာချက်မှာအ
ဟိုတယ်တွင်မှာသာဆောင်ရွက်ခွင့်ပြုမှာဖြစ်တဲ့အကြောင်းမြန်မာနိုင်ငံသားတွေကိုကစားခွင့်မပြုဘူးလို့ဖော်ပြထားပြီးလက်ရှိအချိန်ထိအခွန်စည်းချက်ကောက်ခံမှုမရှိသေးကြောင်းလည်းစစ်စစ်တွေ့ရှိရတယ်လို့ဝန်ကြီးရဲ့ဖြစ်ကြားချက်မှာပါရှိပါတယ်။ဒါပေမဲ့ဒီဟိုတယ်မှာကာစီနိုဝိုင်းနေမှာထိုင်းနိုင်ငံဘက်ကလာကစားသူတွေရှိတယ်လို့မြန်မာနိုင်ငံသားတွေလည်းလာရောက်ကစားနေတာရှိတယ်လို့လွှတ်တော်
We just lead on Chicago, Manly Tang, a little more for the lotion to sugar, Gangway Jar, Elo, Manly Tang, and Ezo Kajin with Tama Isa comedy, Quincy City, a poor way, good Tanyong, a tingly Biobari. A lotion a little more for the name, Manly Tang, and Ezo Kajin with Tama Isa comedy, Quincy City, a poor way, the great twist on Sunny Gabare, a swinging Wemha, a little more regard, the Yako, and Ezo Loka, Maro Chowa Jat Tama Bibu Timjaga Javi, a lotion you got. ဒီနောက်နောက်ကံကွယ်လူတွေသူတွေပြင်ဆင်ဖို့အကြံပြုလို့သူတွေအနေနဲ့နှစ်ပတ်အတွင်းတိုင်းဒေသကြီးကော်မတီစီကိုတင်ပြဖို့ကိုလည်းကြေညာထားပါတယ်။မန္တလေးတိုင်းအစိုးရအနေဆုံးခကြင်းဝင်တမ္မရေးဆိုင်ရာကော်မတီကလုံလန်းရှင်နှစ်ထောင်သုံးရာကျော်ကံကွယ်ခဲ့ကြတယ်လို့သိရပါတယ်။မန္တလေးတိုင်းဆိုပြုအနေဆုံးခကြင်းဝင်နှုံထားကိုကြက်၄တောင်ရှိရာတမ္မဖို့အဆိုပြုထုတ်ပြန်လာပါတယ်။ဒီနှုံထားကို
RFA ညပိုင်းအစီအစဉ်တွေဆက်ပြီးအသံမှတ်နေပါတယ်။ကိုနိုရီရဲ့အခုပထမဆုံးအနေနဲ့ဒီတနိုင်းရဒုက္ခတွေနဲ့ပတ်သက်ပြီးတော့ဆက်ပြီးမြင်မြင်ကြကြားဖို့ရှိတယ်မလားခင်ဗျ။ဟုတ်ကဲ့ပါအဲ့ဒီကချင်ပြည်နယ်ဒီမြေကြီးနားဆုံးဘရာပုံပူတာကိုလမ်းပေါ်ကအခြေအနေတွေနောက်တစ်ခါဒီတနိုင်းဘက်ကအခြေအနေတွေပေါ့နော်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဒုတိယရဲမှုကြီးမြို့သူရနာကိုကျွန်တော်
ဒီလက်ရှိကတော့ဗောဒီလူမျိုးပြိမိနေတဲ့ဆိုပြီးတော့မှတပင်းကြလို့ကျွန်တော်တို့တနိုင်မှာရှိတဲ့တက္ကသနိုင်တို့ကျွန်တော်တို့ယူနယ်အုပ်ချုပ်ရေးတို့ဂျန်နယ်ဌာနဆိုင်လူမျိုးအသင်းအဖွဲ့ရမိကြပါတယ်ပေါ့ဆက်လီအစည်း ဟိုဒါကစတနိုင်းကလည်းလို့တော့ပတ်မှုပြီးတော့ထုတ်ပြတဲ့ဒီညနေအုပ်ချိုးရေးကိုကျွန်တော်တို့ရတက်ဖွဲ့ဝင်နေပြီးတော့ဂျန်နယ်ရမိရဖာဌာနဆိုင်ရာဖွဲ့တွေအားလုံးနဲ့ဒီလူမျိုးရေးတင်ဖွဲ့တွေလည်းပါပါတယ်ဟုတ်ဆိုလက်ရှိအဲ့ဒီတနိုင်းဖြစ်စင်မှာပေါ့နော်ပြီးရပြန်တော့ကဒီစီရေးအခြေအနေအတွက်မှာထိခိုက်တိုက်ဆုံးတဲ့ဟာကြီးကျွန်တော်ဘယ်နည်းအားလို့ရမွေးရိုးရဲ့စီးရေး
di sombra bone ni tawai ma shi de ha ri a lon lo let shi do di tat san ya long ngan ni ma hu long ngan ni yauk dain bi lo bo no yauk dain bi lo ma di sombra bo myu ma hu su bi lo ma la ni de a ni tha le ba khya ho a lan lou da ri le pa de naw lo da ga lou da ri le pa de sa lo yi long ngan lou de a kwe ri le pa de pi lo a ri sombra bo hu a ni tawai ma di sa lo yi long ngan ni a twet ko hu chao tu te ro di lo ดูไอ้โหลမျိုးโรงงานเลิกแต่ลุกตาดิแลป่าတာบ่เนาะป่าได้พวกนี้อารมณ์มันเล็กสิดีดี29เยนี่มายောက်แต่อณีทาสุบองเอียโหง่าจ่อหลอกสิเลยครับโอเคจ้ามาอกုံลงบ่เนาะดีดีดีลุกตาดิแลป่าได้จันเนี่ยดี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 โรงงานไซต์ก็ชี้แจกดูเลยก็ป่าได้อกုံลงป่าได้โอเคสรุปไอ้ตรุอะกูเล็กสิมา สมบัติประมาณนี้นี่ลงมั้ยล่ะตะชาปูตาโหไปโดมิจินาไปโดลาเลยสิล่ะตรุเอซ้องนี่ดิจ้ะรอนี่ไทสะดับหมู่ดิบิเมสซินเนี่ยล่ะสิบาเลยครับเออกูเล็กสิมาตรุณีไทหมู่ก็รอสมบัติหมู่เนี่ยอณีทายะดิพุ่งนี้จ้องโนจันเนี่ยดิชาร์จโตซาวโลยีโซแล้วดิซาวโลยีโรงงานอยู่วินอึนตวินโนพี่รอนันดราโรงงานวินอึนตวินโนเนาะไอ้ลูกวินนี่แท้มาเราอกูเล็กสิยายีโหเตะดิโทปรมาโหลีไทซ้องนี่ล่ะဖြစ်ပါတယ်ยูกั่วเลยเลยจีนเนี่ยตั่
ဘာကူပြန်လဲထွက်ခွာတယ်ဟိုထွက်ခွာနေတယ်လို့တော့သိရပါတယ်ဒီမစ်စီနာဆူပရာဘူဒေါလန်ကတော့ကျွန်တော်တို့ပြီးခဲ့တဲ့အမှားဟိုတခြားတွေကိုဖြတ်လိုက်တယ်ဟိုရထားတဲ့အခြေအနေကတော့လက်ရှိမှာတော့စီဆွန်ပရာဘုံကိုဟိုလမ်းကပိတ်တယ်လို့ရှင်းနေပါတယ်အဲ့ဒီလမ်းတစ်လျှောက်မှာရှိတဲ့လုပ်ငန်းတွေကလည်းဟိုလက်ရှိအနေအထားမှာတော့ရပ်နေတဲ့အနေအထားမျိုးပဲဖြစ်ပါတယ် ဒါတော့တနိုင်းနဲ့ဆွန်ပရာဘုံဘက်ကအခြေအနေနဲ့ပတ်သက်ပြီးဒုတိယရဲမှုကြီးမျိုးသူရနာကိုRFA တရနာကိုကြော်မျိုးမင်းတွေ့ဆုံမင်းပြန်တင်ပြပါတာပါဥတီရောက်ခိုင်အခုဒုက္ခတွေအကြောင်းလည်းတင်ပြရအောင်နော်ဟုတ်ကဲ့ခင်ဗျာဒီအချင်းပြင်းနေမှာဖြစ်ပွားနေတဲ့စစ်ပွဲတွေနဲ့ပတ်သက်ပြီးတော့ကချင်နိုင်ငံရေးပါတီတွေကစစ်ပွဲတွေကိုချက်ချင်းရပ်တန့်ဖို့အတွက်သဘောထားကြေညာချက်တစ်စုံထုတ်
ဒီကနေ့ကျွန်တော်တို့ရဲ့ဇန်နဝါရီလ 30ရက်နေ့ကပြည်တော်စုလွှတ်တော်မှာကုစုပြည်သူ့သာကြွယ်ချက်ကမနောစားအောင်လဲမဖတ်ခံအချိန်လေးလဲကျွန်တော်တို့မနေ့ကမိနာရီစီ ဟုတ်ကဲ့ပါတီရဲ့သဘောထားတော့ဒါဆက်စစ်တင်တဲ့ပြည်သက်လေးပါဒီအခုကကျွန်တော်တို့ကဒီငင်းကြေးပြီးဆောင်နေတဲ့ချိန်ကာလပါဒါဒီနိုင်ငံတကာနိုင်ငံရဲ့ပြည်ရှင်ရမယ်ဆိုတဲ့သဘောတရားအရပါနိုင်ငံရဲ့စုစုစုကိုဒီဖြစ်တဲ့ပြည်သူကြီးလာခံပြီးပေါ်ပေါက်လာတယ်အဲ့ဒီမှာအားလုံးလည်းတည်ငြိမ်နေတယ်ဝန်ဝန်စီလေးပြီးတော့မှပါ Kerja di kampung di sana begini aja di sana malu. Kalau cikgu ni mahu di
ဒါပေမဲ့အဲဒါညာဒီညာခံတဲ့ရေပါတာအဲ့ဒါဆိုရဟန္တာဖြစ်တယ်ခြေတာခံတရားပူပြီးစိုးတာပေါ့အဲ့ဒီညာခံတရားခံတရားဒါမြေသားဒီညာပူပြီးဒုက္ခရောက်တာပေါ့လေအဲ့ဒီခါကျတော့ဒီလိုမျိုးတိုက်ပွဲတွေကလောကလိုလားအတေဟာဒီကျန်တဲ့ဖြစ်လာတော့ကျွန်တော်လည်းဒီလည်းမကောင်းဘူးအားလည်းအားလို့ရတယ်အဲ့ဒါကြောင့်ဒီနေ့ကတန်းကြွတဲ့နေနဲ့ဒီဘောတာထုတ်ပြန်တာဖြစ်ကြတယ်ဟုတ်ကဲ့အခုက
โอเคเดี๋ยวเจอเราแล้วดูว่าดีอะไรก็เจอเลยดีตอนนี้ตอนนี้กูจะได้ที่เซฟมาดูไม่ได้ชิ้นก็ยังไม่รู้มาได้ทันทีกูจะต้องยึดกูเสียไปมาแล้วอันนี้ก็คือว่าเลยเอาเข้ามาแล้วตอนที่เอาเลยเจอเราแต่ว่าใจเสียเจอเรามาดีที่จะเจอเราเนี่ยไม่ที่จะจับเราเลยดีกูแต่ถ้าเกิดที่แต่ยังไม่เจอเราแต่อารมณ์ในที่สุดเราเจอเรามาที่ออนไลน์มาดี ดีบ่ได้ที่จะเจ็บตุกเจ็บมาอารมณ์ก็ได้อธิบายถึงคนที่ผมมีไว้จะลูกกันโอเคโอเคกูเชื่อเนี่ยดีแค่ไอ้พ่อยาเลยเว้ยแต่ยังนัวรอดาเอ็นซีเอลันยองได้ตัวเมื่อสุบิจอดทำไปเมื่อกูผมอยากไปมหาไม่พ่อเนี่ยผู้บ่าวเลยได้ใช่ไหมบ่เลยเอ็นซีเอลันยองได้มาตัวเราบุสุบิจอดตัวเดียวเนี่ยไอ้รอดีเนี่ยเนี่ยผู้บีเวดว่าเรนี่ทำยาชินิดละขมยาบลูมยาอยู่ซาบาเลยบลูมยาเซบิสเอาเมลุยานายมเลยขมยา โอเคดีเอ็นซีนี่ประเด็นเนาะเรื่องที่เราเข้าไปเนี่ยเนี่ยว่าอีกหน่อยเดี๋ยวที่ดูนะเดี๋ยวที่เราดูนะเอ็นซีสุดในเยอะเลยตอนนี้ที่กันเนี่ยสุดในเยอะจ้ะตอนนี้ที่กันเนี่ยสุดในเยอะจ้ะแต่เนี่ยที่เนี่ยพี่เอ็นซีเป็นลาวแต่ที่เรามาดูสุดในเป็นอะไรยังไม่เข้าดีกว่าเราเข้าใจเนาะอาจจะไม่ถูกต้องเลยแล้วเนี่ยท่านเนี่ยว่าแต่เป็นอะไรเป็นคนละอาจจะไม่ถูกกันดีเยอะเนี่ยที่ ยี่สิบเนี่ยเราไม่ติดใจตรงไม่ตัวรู้สึกเลยทางนี้จะเจ้าสิบาร์เลยเอ้ยก็เนี่ยเชื่อเรื่องนี้เนี่ยไปเอาไปเนี่ยคู่บ่าวด่าเราเนี่ยไปเอาไปดีใจเราอากูเนี่ยจะเชื่อเราแต่ที่เยี่ยยาเราตัวเราแต่ยี่นั้นสังเกตุยาเราเอ้ยตรงนี้วันนี้ท่านอยู่ที่ตลาดเอ็นซีเนี่ยตรงนี้ได้เลยแต่เวลานี้อากูว่าที่เอ็นซีนั่งยองที่บ้านเนี่ยตรงนี้นั่งยองชาลุยังเนี่ยนี่นั่งชาลุยาเลยตัวอยู่ฝั่งนี้ เอ้าเราไปเลยที่ที่ที่ตัวสื่อเรื่องมาที่ใครอยากอยู่ในเพื่อนสถานที่เนี่ยส่วนนี้ในหนุนเด็กกูเรื่องที่มาไอ้จังหลังเขาเราที่หลังเราในชีวิตดีเด่นไอ้จังเราที่เกิดในที่มาลูกสาวเนี่ยเด็กสาวเนี่ยเป็นสาวเนี่ยยินดีมุอาจจะใครมาบ้างข้าที่จะพิลาบอีกทีเนี่ยที่เราไม่ชีวิตด้วยเด็กแต่เดี๋ยวยูตาตาที่เรามาเนี่ยที่เกิดในชีวิตเนี่ยลูกสาวไม่ชวนเรา เอ็นซีพิมพ์บ้าเลยตาที่ใครจะรู้ยานเด็ดที่สุดเลยที่รู้ใช่ไหมที่ใครจะรู้สุดที่สุดเนาะที่ดูมีหลักฐานเดียวเยอะบ่ตอนนี้ล่าสุดตอนนี้เราจะมีบ้านเลยโอเคดรดูจากขมยากูรู้ชิมยาไปแล้วจีรุมยาเต็มมาเลยขมยาโอเคมาจากเจ้าเล่จีรุติมาเลยเนาะถ้าเกิดเราชิมพินเนี่ยดิโมครีซีปาร์ตี้โอเคถ้าดรดูจากกูมีมียังไงรับบ้างคุณยังกูเสียบีโรเลยดีใจบริเนี่ยปัตตาบีโรจ้าบุชิบีเนาะโอเคบ่อะไรต้นนั้นเป็นมากูทวีลาเลยดี ยาดาริบอนะต้องนอนเจ้าลูกก็แต่ท้องเจ้าลูกก็รอดีมีวบเจ้าลายลุตียาบาลเจ้าเนี่ยลุยยาโตเรมาชินิดเดียดเจ้าตัวรอดีมีวบมีมีสัตว์ยาปูเนี่ยตัวรู้กูนี่เป็นกิสาริบอนะอะไรกิสาริโอทีมีดัลลุตอกุสเลเนี่ยปิดุลุตอกุสเลเรียปิดุลุตอกุราชิโอซาปีปูไลเทลุตียาบาลที่เจ้าเนี่ยปัตตาบีรอดีตนายะที่ลุตอกุสเลอุลเลนเลงโวจันโนอาร์ฟิตเรนดามาติริมินเซสัตว์มีมีดาราบาลเนี่ยโอเคเนี่ย แต่กูเลยดีใจป่วยเลยเจ้าดีแต่นายมีเนี่ยจะมาชี้เลยดีช่วยพี่เอาลูกตัวมาเลยตัวน้องเจ้าเล่ากันดีแต่นายมีกูชอบพูดด้วยแค่เพียงนี้เลยดีไอ้เราเสียรู้ว่าดีกูนี่สามีเป็นผู้สูบบุหรี่ดีปีตุลุตอกกระทั่งสิวเต็มใจทายเลยดีอาลูเสียไอ้ยังหาโก้ดีปีตุลุตอกกระทั่งสิยาเสียรู้พลุมีเจ้าเปลี่ยนมีเนี่ยเสียกูรอเราเนี่ยเราจำเป็นจะมุ่งมั่นสิ่งเดียวเนาะโอเคแต่ตอนนั้นเนี่ยมีเราเราดูเสียสายเดินทางเลยคือว่า
ကျွန်တော်တို့ရောဒီနေပြီးတော့မှဆိုတော့ဒီတင်ပြလာရတဲ့အချိန်တွေကတော့ဥပဒေအရရောကျွန်တော်တို့ကတော့တစုံတရာကြောင်းပြန်လာတော့မရှိသေးဘူးပေါ့နော်။အဲ့တော့တကူကပေါ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆရာတို့အနှုတ်တော်ဥပဒေစီကိုဒီလိုမျိုးစတင်နေပေါ့နော်။ဒီလိုစတင်နေတဲ့အကြောင်းအရာဘာကြောင့်ဖြစ်မလဲ။ဥပမာဒီတော်တော်မှာမေကွန်မင်းမြန်လို့ရတယ်။ရေကြီးဆိုတင်လို့ရတယ်ပေါ့။အဲ့လိုမလုပ်ခွ
ตลอดเอาเข้าตัวจ้ะจนเอาไว้อี้แก้บ่เนาะอี้หมู่บ่เนาะถ้าจนเอาไว้แม้สนานมาติดเอาซะอาจารย์เอามาเกษาซะเนาะเอาอะไรตลอดเอาเข้าล่ะทีเช่นที่ไปอันนี้ทาบ่เลยเนาะไอ้โหลอันนี้ทาไปอ่ะป่ะถ้าสมมุติตอมาเยจิสุตินาหรือเมโกเมียนาหรือว่าจ้ะเราเน้นจ้ะมาซุโลสุเรตะบ่อมิ้วจังล่ะเสียเอาล่ะโอเคๆแล้วเฉิงเนี่ยตะปี้นี่ซองไว้มาตูรัวเตยะสุเตยะไล่บ่เว้ย ปิ้งนี่เนี่ยดีดูเนี่ยนะแค่เคยชี้อ่ะว่าโซนนั้นเนี่ยจำจำมาบ่เนาะถ้าเราถ้าลุโรอุราได้ไอ้ดีไปมาเราอาวุธอุราก็แล้วอุรีที่มาได้มาเลยตัวอี้ต้องบ่อี้มีเลยจ้ะเนาะแล้วอุรีอดีเบยก็ชั้นเต็มแล้วเนาะอี้ดีเนี่ยท่านน่ะเต็มแล้วที่เกษตรเนี่ยปะทะไปแล้วเสียรู้ดีหลุดออกมาเลยดีเมโกเมียนบ่รู้ดาหมออี้ดีสุตินตินบ่รู้ไอ้โหลမျိုးอีซินนี่ก็ชี้อ๋อมล่ะเสียเออโหก็อนิทาโหจ้ะเนาะเปลี่ยนป้องจ
ကျွန်တော်ကတော့ဒီလိုလိုဆိုင်ရာဥတွေကလုတ်တင်လုတ်ဆိုင်နေတာဆိုတော့လုတ်နိုင်အောင်လုတ်သွားမှာပေါ့။အခုဒီတက်မလို့ဘက်ကလည်းကယ်ဆယ်ရေးတွေလုတ်ပေးနေရလို့ကြားထားတယ်ဆရာ။ဟိုဆရာတို့ဒီဖက်တော်ကိုယ်စားလှယ်တွေရောအဲဒီကိစ္စတွေအတိပေးထားတာမျိုးတွေရှိလားဆရာ။အဲ့အတိပေးပါအတိပေးပါဒါမျိုးနဲ့အုပ်ချုပ်ရေးမျိုးတွေဒါကဖဘောနော်ဒါကဖရုံးမှာလို့ဒီဆွေးနွေးနေနိုင်တဲ့အနေထားကိ
ဟုတ်ကဲ့ပါဟုတ်ဒါတော့တနိုင်းမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလင်းလင်းကိုကျွန်တော်RFA သတင်းတော်မှတ်တည်ရင်းစေဆက်သွင်းမြန်မြန်တင်ပြခဲ့တာပါဦးတယောက်ခိုင်းအခုတော့ကျွန်တော်ဒီနိုင်ငံတကာဝန်ရောက်ဆွဲဖက်မှုနဲ့ပတ်သက်ပြီးတော့ဒီ Washington DC မှာဆွေးနွေးပွဲအကြောင်းတင်ပြရအောင်နော်ဟုတ်ကဲ့ခင်ဗျာဒီဂျပန်ပြည်နယ်ကထွက်ပြေးသွားတဲ့ရိုဟင်ဂျာတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကနေပြောလူသားချင်းစာနာမှုအကူအညီတွေဝင်ရောက်ကာကွယ်ပေးဖို့တာဝန်ရှိမှု Responsibility of Protect R2P ဆိုင်ရာဆွေးနွေးပွဲတစ်ခုကိုမနေ့က Washington DC မှာ ကျင်းပခဲ့ပါတယ်အဲ့ဒီဂျော့ချ်ဝါရှင်တန်တက္ကသိုလ်မှာကျင်းပတာပေါ့လေဟုတ်ကဲ့ခင်ဗျဒီဆွေးနွေးပွဲမှာဝါရှင်တန်အခြေစိုက်မဟာဗျူဟာနဲ့နိုင်ငံတကာလေးလာရေးအဖွဲ့ CSIS အမေရိကန်တက္ကသိုလ်နိုင်ငံတကာဆက်ဆံရေးနဲ့ဥပဒေရေးရာဌာနပါမောက္ခပေါ်ဝီလျံစ်တို့ကတက်ရောက်ဆွေးနွေးခဲ့ပါတယ်ပထမဆုံးကုလသမဂ္ဂအပါအဝင်နိုင်ငံတကာအသိုင်းအဝိုင်းရဲ့အာတူဘီနဲ့ပတ်သက်လို့အားနည်းချက်အားသာချက်တွေနိုင်ငံတကာဥပဒေတွေနဲ့အချုပ်အချာအာဏာပိုင်ဆိုင်မှုတွေကိုသတ်မှတ်ချက်တွေနဲ့အာတူဘီနဲ့ပတ်သက်လို့လက်ရှိရင်းဆိုင်နေရတဲ့နိုင်ငံတကာပြည်ပခါတွေနဲ့
ไอ้เราอเมริกันนักดูว่านายกนักการศึกษาเย็นเนี่ยอุ้งเรียยาธนาบามาค่ะบ่อวิลเลียมส์ค่ะนายกนักการลูดาจินซานามูพิจารณาเรื่องวิญญาณเชี่ยงยามานายกนักการไต้หวันก็อุ้งเรียยาอย่าสันนิษฐานมาเช่นนี้ดูด้วยจงยาอาดูบินเนปเดลูนายกนักการอุบมาเรื่องตรงแต่เปล่าเลยดูว่าซีเรียพิจารณามากลุ่มธรรมกาลงจงยี่กองสิกาดีดีจ้าจ้ามาส่งเพื่อนนายกเราเลยทักเปล่าเลยได้ไหมธรรมดาโดนเนี่ยทรานเลทเฮ The international community, NATO, a number of states got together and acted to prevent crimes against humanity and possible genocide, ethnic cleansing in Kosovo. Secondly, that the international community, whatever that means, has a responsibility to use appropriate diplomatic, humanitarian, development, other
assets and resources. Yes. Zero. But I don't see any political will for Myanmar. I see nobody willing to use any military. There's a strong moral case for sure. We'll all agree that. ညမှာပဲကိုဆိုဘုံနဲ့လက်ပြားမှာဖြစ်ခဲ့တာတွေမှာနိုင်ငံတကာအတိုင်းအဝန်းကအားလုံးတက်ညီလက်ညီပါဝင်ခဲ့ကြပေမဲ့မြန်မာကိစ္စမှာတော့ဒီလိုစိတ်ပါဝင်စားမှုမရှိကြတဲ့အကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီကနေအာတူဘီကိုကိုင်မယ်ဆိုရင်လဲ CBF ပြဿနာကိုဒါကင်တွယ်ဖို့ရှိပြီးမြန်မာကိစ္စကိုအရင်မရောက်နိုင်ကြဘူးသူကဖြေပါတယ်မစ္စရှန်နန်ဂရင်းကတော့နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မြန်မာကိစ္စအာတူဘီပေါင်တွေကနေစဉ်းစားဖို့အလွန်နေပြီးလုံးလုံးဆယ်မှာရိုဟင်ဂျာမွတ်စလင်တွေကိုမြန်မာပြည်ဘက်အတင်းကျပ်ပြန်ပို့တာမြန်မာနိုင်ငံနဲ့ပြန်ရောက်ရင်အလားတူလူခွေချိုးဖောက်မှုတွေပြန်ဖြစ်လာမှာကိုပဲအထူးစိုးရိမ်နေကြပါလေလို့ဖြေ
ဒီသူဆန္ဒသဘောထားအကြောင်းလဲလာခဲ့ရင်ညီမအရေးကိုအရေးဆိုင်လာနိုင်ကြောင်းမစ်ဂရင်းကအားဖြစ်ကိုဖြေကြခဲ့ပါခင်ဗျာဒါကတော့ဝါရှင်တန်ဒီစီမှာကျင်းပသွားခဲ့တဲ့ဒီအတူပီဆိုင်ရာဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဖွဲ့သားကိုကျော်မင်းထွန်းတင်ပြခဲ့တာပါအခုဆက်လက်ပြီးတော့ဆန္ဒပြအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လည်းတင်ပြပေးဖို့ရှိတယ်မဟုတ်လားခင်ဗျာဟု
ဒီလိုကြောင်းထုတ်ခံရတဲ့ဖြစ်လာတဲ့အနေပတ်သက်ပြီးဝေဖန်ထောက်ပြလာရင်လည်းတော်တော်များများပေါ်ထွက်နေပါတယ်ဒီကြောင်းနဲ့ပတ်သက်ပြီးမှတ်ခင်မှာဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဗမာနိုင်ငံလုံးဆိုင်ရာကြောင်းသားတမကများအဖွဲ့ချုပ်ရဲ့တက္ကသိုလ်ကြောင်းသားတမကများပညာရေးနှိမ့်နှော့ဖလဲဝဲကိုအခုလ23ရက်နေ့နဲ့27ရက်နေ့ဒီမှာမန္တလေးမြို့ရနာဘုံတက္ကသို
ရန်နာဘုံတက္ကသိုလ်ဝင်အတွင်ချိန်တက်လမ်းလျှောက်ပြီးပညာရေးအတုံးစီရိတ်တွန်းမြင့်ပေးဖို့တောင်းဆိုခဲ့ကြပါတယ်အဲ့ဒီဆန္ဒပြတောင်းဆိုမှုမှာပါဝင်တဲ့ចောင်းသားခွန်26နှစ်ယောက်ကိုတက်ဆိုင်ရာဒေသတွေကိုပြန်လည်ပို့ဆောင်ပြီးတော့ဇန်နဝါရီလ3ရက်နေ့အထိចောင်းသားပေါင်း46ယောက်ကိုတက်ဆိုင်ရာចောင်းနေကနေပညာတင်ကြားမှုရပ်ဆိုင်လိုက်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်ပထမဆုံးအ
ရေးယူတာဖြစ်တယ်လို့ရန်နာဘုံတက္ကသိုလ်ဗမောက္ခချုပ်ဒေါက်တာမောင်မောင်နိုင်ကပြောခဲ့ပါတယ်။အဲ့လိုကျောင်းသားတွေကိုကျောင်းထုတ်ခဲ့တာနဲ့ပတ်သက်ပြီးပညာရေးဝန်ကြီးဌာနအနေနဲ့တစုံတရာညွှန်ကြားခိုင်းစေခဲ့တာမရှိဘူးလို့ပညာရေးဝန်ကြီးဌာနအစ်စ်ညင်ပညာဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာအောင်အောင်မင်းကပြောပါတယ်။အဲ့ဒီကျောင်းထုတ်တာကတော့ကျောင်းနေနဲ့ပဲဆိုင်နေခင်ဗျာဂျရနာဘုံတက္ကသိုလ်ကကျောင်းသားကိုကျောင်းထုတ်ဖို့ကဂျရနာဘုံတက္ကသိုလ်ရဲ့စီမံခန့်ခွဲရေးအဖွဲ့ကထုတ်တာခင်ဗျာပြန်လက်ခံဖို့ဆိုရင်လည်းဂျရနာဘုံတက္ကသိုလ်စီမံခန့်ခွဲရေးအဖွဲ့ရဲ့ဆုံးဖြတ်ချက်နဲ့ပြန်လက်ခံရတာခင်ဗျာကျွန်တော်တို့အစိုးရပညာဝန်ကြီးဌာနအနေနဲ့ကတော့အဲ့လိုဟိုကျောင်းထုတ်ပါပါညာညွှန်ကြားချက်ကျွန်တော်တို့တခုမှထွက်မလာပါဘူးခင်ဗျာဂျရနာဘုံတက္ကသိုလ်ကဘကတဥက္ကဋ္ဌကိုကျော်တီဟရဲကျော်ကတော့သူတို့တွေအဲ့လိုကျောင်းထုတ်ခံရတဲ့အပေါ်ဘာမှမှတ်ချက်မပေးလိုဘူးလို့ပြောခဲ့ပါတယ်ကျောင်းထုတ်ခံရသူတွေကဘာမှမှတ်ချက်မပေးလို့ဘူးလို့ပြောပေမဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဝေဖန်မှတ်ချက်ပေးတဲ့နေတော့ထွက်ပေါ်လာပါတယ်။ကျောင်းသားတွေဟာဒီမိုကရေစီပြုပြင်ပြောင်းလဲမှုအတွက်လိုအပ်တဲ့ကွက်လပ်ကိုဝင်ဖြည့်ပေးလိုက်တာလို့ထင်မြင်ကြောင်းသုံးသပ်ပြောဆိုသွားတာကတော့တက္ကသိုလ်ဆရာဆရာမများအတင်ကိုစားပြုကော်မတီကဒေါက်တာအာကာမိုတူဖြစ်ပါတယ်။ကျောင်းသားတွေကိုကျောင်းထုတ်တဲ့ဟာကတော့မလုပ်သင့်ဘူး။ကျောင်းနဲ့မအပ်စပ်ဘူးလို့မြင်နေတယ်။ကျောင်းသူတွေအများအားဖြင့်တော့ဒီနေ့တက္ကသိုလ်ပြေးရမယ်နေရာလို့မြင်နေမှာနော်။ကျောင်းသူကျောင်းသားတွေကဒီမိုကရေစီပြည်ပြောင်းလဲမှုကိုအားမလို့အမေရအကျုံတွေးရတဲ့ဆိုတဲ့နေသားမျိုးကိုမြင်နေ။ကျင်းမိပြီးတော့ညင်လာတဲ့အနာပေါ့။ဒါနဲ့နည်းပတန်းကျော်လာတဲ့ခါမှာဒီတင်းကြီးခံပြီးတော့နေလာပြီးတော့ဘယ်သူမှထုတ်မပြောဘူး။အောက်ချင်းပြည်ပြောင်းလဲမှုတကယ်စိတ်မကြည်ဘူး။ကျောင်းဆွဲစစ်ကြည့်နေတဲ့အချိန်ညချမ်းရင်းနဲ့ရခိုင်ပြည်ပကတနာဆိုရင်အားဆိုင်နေရတဲ့အချိန်မှာပညာရေးအဓိကအခြေခံဦးမီတရက်ကြီးကပြည်ပြောင်းလဲနိုင်မှုရှိဖို့ဆိုရင်ဒါအနာဂတ်အတွက်ရင်းလေးတရားစက်တဲ့ဟာကိုတော့ပြောတာအဲကြောင့်လည်းတူတယ်အဲ့လိုမျိုးပဲကျွန်တော်သုံးသပ်တယ်။ကမာကြီးအမြင်နဲ့ပြီးတော့မှဒါအချိန်ပြီးကုစားဖို့လိုတယ်။တိုင်းပြည်ရဲ့အခြေအနေကတူလို့တူလို့ဖြစ်နေတဲ့အခြေခံနေပြီးတော့မှနေနာခံပြီးတော့အမုန်းခံပြီးတော့ထုတ်ဖို့ပြောတော့မှအနေထားဒီလိုမျိုးနေပြီးတော့နေလိုက်တဲ့ဟာကလူရုံမာနေတဲ့လူမိုက်တွေကိုခွေရေးပြီးတဲ့အရာမျိုးဖြစ်ဖြစ်သွားစေတယ်ပေါ့နော်တော်တော်များများက
ต้องไปจองตัวไอ้คนละกลุ่มพี่เลยลูกเจ้าน้องเราต้องจับไปเลยตัวที่มุกที่สุดก็เลยเช่นมาว่าคือเรามีอาดงจ้องเจ้าเทวาวิ่งชูไปเลยลูกเรื่องนี้ทำดีกว่าเราเรามีที่มุกที่สุดก็ได้ยากที่สุดแต่ไม่ใช่เจ้าดีเลยลูกเราต้องแต่เนี่ยประมาณนั้นลุงสัญญาจองตัวทำไมกันเนี่ยทวีทวีตัวยังมูฮังพี่เด็กมาที่พี่อ่างเราอันนั้นนี่คือลูกยาฮะนั่นไงยี่ปอดแต่จ้าลูกชาดูจองตัวมิวสิกูเพียบปูจูดาร์เลยลูกคันไรอาจังเดียวไปเลย ไอ้เจ้าดันดีเอ็ดยังไอ้สิ่งกูจึงเป็นเจ้าเล่นยามาเลยยังไอ้ปัจจัยกรรมสิ่งมันในเชิงเส้นทางเลยชัดคุ้มเชื่อว่าดาดาชอบมีเรื่องสิ่งที่มาเลยชีวิตมีอะไรมาเลยจุดๆยังไอ้เนี่ยปัจจัยส่วนหนึ่งก็เลยเอาไปเอาไปมาเลยชุดเดียร์ส่วนหนึ่งปัจจัยวิจัยมีคำว่าจุดยังไอ้ปัจจัยกิจการจึงมีเจ้าลิเชียโซดีดาวโซจันเนี่ยปัจจัยวิโอดาโรหูเชื่อเป็นเชื่อใจเด็ดดาวโซจันรู้จังว่าอยู่ใส่โอ้แต่พ่อมาโรจังไอ้ขนา
ก็ตอนนี้ยืนยันอยู่ว่าเรื่องจังเนี่ยเนี่ยเดี๋ยวเราต้องไปเลยส่วนที่เราไม่ใช่เกี่ยวกับคู่เจ้าจ้าเราทั้งนั้นยืนยันอยู่เรื่องจังเนี่ยเนี่ยเดี๋ยวเราต้องไปเลยส่วนที่เราไม่ใช่เกี่ยวกับคู่เจ้าจ้าเราทั้งนั้นยืนยันอยู่เรื่องส่วนที่เราไม่ใช่เกี่ยวกับคู่เจ้าจ้าเราทั้งนั้นยืนยันอยู่เรื่องส่วนที่เราไม่ใช่เกี่ยวกับคู่เจ้าจ้าเราทั้งนั้นยืนยันอยู่เรื่องส่วนที่เราไม่ใช่เกี่ยวกับคู่เจ้าจ้าเราทั้งนั้
ဒီလိုပေါက်လာအောင်များဟိုစိတ်ချုပ်ဖို့ကြိုးစားလာလားဆိုတော့တန်မြန်ရှိရဲ့ဒီပေါ်မှာလည်းရေရှည်အတွက်လည်းစိတ်ကူဆိုးရင်းနေရခြင်းဒေါက်တာမောင်မောင်ဆန်ဟာဒရိုက်ဆန်စိတ်ကူတိုင်ရင်းနဲ့မွေးမြူရေးတက်ကတော့မှာပမောက်ခချုပ်တာဝန်ကိုထမ်းဆောင်ခဲ့သူဖြစ်ပါတယ်သူကတော့ចောင်းသားဘဝဆရာဘဝနဲ့ចောင်းအုပ်ချုပ်သူဘဝအစဉ်စဉ်ကိုဖြတ်တန်းလာသူတယောက်အနေနဲ့အခုလိုပြောချင်ပါတယ်
ก็รู้ไว้แล้วว่าแบบนี้บางอย่างเราต้องสิ่งกันกูไม่กันยังจำเป็นต้องมาดิเหตุไม่ไม่ใช่อะไรเราเลือกได้ตัวสิ่งมันเราเลือกไม่เอาดิเราถึงจะเอาหน้าที่นู่นไม่เอาแค่แต่หน้ากาตัวเราเลือกได้เลือกกาทุกการในเนี่ยเราเราถูกการในเนี่ยเราโก้ที่เป็นพามาจำเป็นไม่ใช่อะไรเนี่ยสิ่งกันยาที่รวมเราเลือกเลยมันมาว่าตัวเราอยากจะบรรทุกการเมืองสุดาเราไม่กังวลเนาะกูว่าแค่จะมาดิวน่าจะเนี่ยประเดี๋ยวบูบินเองมูกู กูว่าแกจะมาดูน่าจะเนี่ยประเดี๋ยวบูบินเองมูกูยังไงก็ช่วยในตัวเราได้สิเลยยังน้อยส่วนที่พี่ดูไปดูไปสนเราโก้ไปตรงนี้เลยคิดดีมากยังดูเราดีเราเนี่ยท้องเราเราเป็นยังไงเข็มมาบาสิลูสันจะน่าเลยบอกตอนนั้นอะกูรู้เนี่ยไม่ใช่เนี่ยเบ็ดพี่เดบาสิลูบาดเจ็บกูเป็นเท่าไหร่บาดเจ็บสบายเลยไม่รู้เท่าไหร่เลยไม่รู้เท่าไหร่เลยทุเรศอาจจะคู่มันดีเว้ยเนี่ย เจ้าเนี่ยหามาคลีอาตนาบุกเอาเนี่ยเราไปดูช่วยนี่เลยปุ่นยังยังตัวเช่นตอนนั้นอยู่ที่สากันเดนดิโอตอนนี้มันหกเดือนยังมาทุ่งบัวลงนี่อะไรก็เด็กสี่นี่เลยลูกตรงนั้นเดี๋ยวลูกนั่นไว้ละสักคนยังนี่ก็จำบาร์เลยปีรองสุดยอดสี่วิมาที่นี่ยังมีจัดจำอยู่เดนดิโอลามะอีบรอลากันนี่สัตย์มาลาที่ชาวลาตาด้วยที่นี่ยังมีฐานะยังต้องเจอกูมีเจ็บปีเลียนเสียจ่อคุณอยู่ไปวูต้องสุขกันไปเลยไอ้หนุ่มเจ้าหน้าเรียก อะไรประมาณนั้นแต่สังเกตเห็นน้องทัดดูไปว่าต้องสุขกันแล้วใช่ปะเลยเจ้าหน้าเรียกยันนามุนตักดูวันนี้กันเนี่ยสันวายล่ะนั่นสันนี่ยันนี่เล่นเล่นสันนับยาบีเรนเอาจังวันนี้มาสับปีสันนับทุกข์กันแล้ววะไอ้หนุ่มยันยังมีฐานะจังวันชีดูตัวชัวร์สันนับยาเจ้าหน้าเรียนเนี่ยด้วยส่งสุนีกันไปไหมยิ่งเล่นมือมียาเก๋ไปน้องส่งจังทุกเดือนที่ยากกว่านับใช่ปะเลยอ่ะกูรู้เจ้าหน้าเรียกจังทุกข์เหงาเรื่อยด้วยลูกชายมือรีทำมันเบาๆลายยิ่ง ก็ส่งสุนีย์ยันยังงานนี้พี่เสียนว่าไม่รู้สิ่งยันยังอุติธานาทุเรียนยังใจมุ่งจุดตัดอาอมิงาพี่ว่าเลยเจ้าทุกข์เหงาเรื่อยสันนับจะเจ้าหน้าเจ้าหนุ่มเรียมาเย็นหน้ามองจากดูกาสลียาวจะไม่ได้นิพิญญาจากดูกาสตียาวไม่ทีละสิวัยจากดูกาเช่ายาวไม่ทีละนิพิญญาจากดูกาเตียาวมุ่งยันดีกรีกอลิกาลียาวสกายพิญญาจากดูกาเตียาวเนี่ยไม่ทีละจากดูกากูยาวเบาเวมาเลยสิตาเราไม่เข้ามาเต็มยาตัวละครับเมีย ฟิลิปปินส์เองก็มาตำรวจดูดาดีเมื่อสิวัตรไทยพิเศษมีเงินมาเตือนเสียงเรื่องยีด้วยย่อจ้าลาเรื่องด้วยเมริกันพิลองซูก็ตีเนี่ยจูดูเลยไปเลยดูดาดีแต่ละปีนักท่องเที่ยวคนนี้ส่วนใหญ่ก็สั่งลูกเมื่อสิวัตรไทยพิเศษยีก็เสียงเงินสวัสดิ์ขามาเตือนไปเจ้าลงเรื่องด้วยเมริกันสัวก็ ดอลลาร์ตั้งแต่ชีวิตกูนี่เนี่ยมือสิทธิ์ได้เพียงกูนี่เลยยังสั่งเงินมาเลยแต่ไอ้เมื่อตำรวจดูดาดีก็รอตัวเองเพียงแต่เนี่ยมือสิทธิ์ได้เพียงกูนี่เลยยังสั่งเงินมาเลยแต่ท้องเสียชาวคนนี้ก็เนี่ยคุยตีดันไปกันดูว่าลีดอันนี้ว่าสิ่งเงินมาเลยลูกคนยังพอดีก็รอตั้งแต่ไอ้ที่ด้วยฮะสูบอับจอยประมาณนั้นแต่ปูมีอะไรลูกพี่สุนีจะมาเลยทีนี้มันเนี่ยมาแล้วตำรวจดูดาดีเนี่ยพี่คนยังถูกก็มือสิทธิ์ได้เพียงสี่เงินมาลงจนสี
ထိုင်းနိုင်ငံမှာစစ်အစိုးရကတားမြစ်ထားတဲ့တရားမဝင်စုဝေးခွင့်ဥပဒေကိုချိုးဖောက်ပြီးအခုလ2000ရင်းကစတင်ပြီးခရီးရှည်ချစ်တဲ့လမ်းလျှောက်ခဲ့တဲ့အတွက်တက်ကြွလှူရှားသူ15ဦးကိုတရားစွဲဆိုလိုက်ပါတယ်။ထိုင်းနိုင်ငံမှာစစ်အစိုးရအာဏာရခဲ့တဲ့2014ခုနှစ်ခေတ်ကနေပြီးတော့လူငါးယောက်တဲ့ပို့ပြီးစုဝေးခွင့်ကိုကန့်တတ်ထားတာဖြစ်ပါတယ်။ People go network ကနေပြီးတော့ပညာရှင်တွေနဲ့တက်ကြွလှူရှားသူတွေဦးစီးပြီးဝီဝော့ခ်ဆိုအနာမည်ပေးထားတဲ့စစ်အစိုးရစံကျင်ရေးအထိမ့်မှလမ်းလျှောက်ပွဲကိုလာမယ့်ဖေဖော်ဝါရီလ19ရက်နေ့မှာပြုလုပ်ဖို့လဲစီစဉ်ထားပါတယ်။အခုတရားစွဲဆိုခံရတဲ့လူရှိယောက်ကတော့သူတို့ကိုဆွဲထားတဲ့ပုံမှန်တွေကိုညှင်းဆို့လိုက်ပြီးသူတို့အမှုကိုယုံတင်မတင်ဆုံးဖြတ်မဲ့အစိုးရရှိနေစီအကြောင်းကြားမှာဖြစ်တယ်လို့လူအခွင့်
ကျွန်တော်တို့ကတော့ကွန်ကရန်မြို့ကိုခြေတက်ကြမှာဖြစ်ပါတယ်ဖျင်းနာအစိုးရကိုစန့်ကျင်တဲ့ဗီဒီယိုဖိုင်တွေဖြန့်ချတဲ့အမှုနဲ့တက်ကြွလှုပ်ရှားတဲ့သူ300ကိုထောင်နဲ့6နှစ်ကနေရှင်းတဲ့အထိအသေးချလိုက်ပါတယ်အဲ့လူတွေကတော့အသက် 50 ကျော်ဟာအရင်တုန်းကအစိုးရဆန့်ကျင်မှုနဲ့1000နှစ်ကျင်ကြာခဲ့ရပြီးအခုတစ်ခါမှလည်းရှင်းနှစ်ချမှတ်ခံရပါတယ်ငွေရင်ဖန်တီးရန်ကတော့6နှစ်ခွဲချမှတ်ခံရပြီးထရန်ဝတ်ဖုတ်ကတော့6နှစ်ချမှတ်ခံရပါတယ်ပြည်နယ်နိုင်ငံမှာအစိုးရဆန့်ကျင်လှုပ်ရှားတဲ့ရှင်းနေတွေတက်ကြွလှုပ်ရှားသူတွေဘလော့ဂါတွေကို2016ခုနှစ်ကနေစလို့ပြန်ပြီးဖိနှိပ်မှုတွေများလာတယ်လို့သိရပါတယ်ခင်ဗျာကမ
ကျွန်တော်နိုင်ငံအရှိမြောက်ပိုင်းမှာအင်္ဂါတွေကအခုလိုဖြစ်ပွားခဲ့တာပါတတော်တင်းတင်းဝန်ထမ်း၃ဦးဟာကာရိုစီမာတဘာဝပေးမဲ့တော်အတွင်ကင်းလက်ပြီးအပြံမှာအတက်ပြတ်ခံခဲ့ရတာဖြစ်ပါတယ်တပြတ်သူတွေဟာဓမြတွေမဟုတ်ဘဲနဲ့တရားမဝင်တက်မောက်ကိုဓမြတွေနဲ့ဝေစားမြစာလှုပ်ရှားနေတဲ့အစိုးရစစ်သားတွေဖြစ်ပါတယ်ဝန်ထမ်း၃ဦးကတက်တခိုးတွေရဲ့ တက်ခုတ်ကြရရေကိုတင်းစီခဲ့တဲ့အပေါ်မှာတံပြန်လက်စားချီတဲ့အနေနဲ့အခုလိုတက်ပြတ်ခဲ့တာဖြစ်တယ်လို့သဘာဝပတ်ဝန်းကျင်ဆိုင်ရာအကြီးအကဲအရာရှိတဦးကလည်းပြောပါတယ်အတက်ခံသူတွေဟာတတော်သင်းသင်းဝန်ထမ်းတဦးတတော်ဆိုင်ရာရဲတဦးနဲ့စစ်ပလက်အရာရှိတဦးတို့ဖြစ်ပြီးတတော်သင်းသင်းဝန်ထမ်းဟာနယူးယောက်အခြေစိုက်သဘာဝဘေးမဲ့တော်သင်းသင်းရဲ့အဖွဲ့ကကမ္ဘောဒီးယားဝန်ထမ်းဖြစ်တယ
Afghanistan ဘက်မှာတော့မြောက်ပိုင်းပရာကာရှန်ပြည်နယ်မှာလူသုံးယောက်တန်ရသွားပြီးအိမ်တွေကွဲအပ်တာတွေရှိတယ်လို့အာနာဘိုင်းကပြောပါတယ်။ငလင်လှုပ်တဲ့အချိန်မှာအစ္စလာမဘက်မျိုးကရုံးတွေကျောင်းတွေကနေကျောင်းလန့်ကြားနဲ့လမ်းတွေပေါ်ပြေးထွက်လာကြပါတယ်။အဲ့ဒီငလင်ကိုအိန္ဒိယနိုင်ငံ New Delhi နဲ့ Kashmir ပြည်နယ်မှာလည်းခံစားလိုက်ရပါတယ်ခင်ဗျာ။အမေရိကန်ပြည်တော်စုရဲ့မူပိုင်ခွင့်ကိုကာကွယ်သွားမယ်လို့သမ္မတဒေါ်နယ်ထရန့်ရဲ့သူ့ရဲ့နိုင်ငံတော်အခြေပြမိန့်ခွန်းမှာထည့်သွင်းပြောကြားသွားပါတယ်။ဒါပေမဲ့အမေရိကန်ထုတ်ကုန်ပစ္စည်းတွေကိုအတုလိုက်လုပ်နေတဲ့တရုတ်ပြည်နယ်ပတ်သက်ပြီးဓာတ်ရဲပြစ်တင်ပြောဆိုတာမျိုးတော့မလုပ်ခဲ့ပါဘူး။ထရန့်ရဲ့နိုင်ငံတော်အခြေပြမိန့်ခွန်းမှာမူပိုင်ခွင့်ချိုးဖောက်တာအပါအဝင်ကုန်သွယ်ရေးဆိုင်ရာမတော်မတရားလုပ်ရတွေနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်သတိပေးပြောဆိုတာတွေပါဝင်နေမယ်လို့မျှော်လင့်ထားကြပေမဲ့ကုန်သွယ်ရေးမှာအပြန်အလှန်ပြန့်ပြန့်တတရှိဖို့လိုအပ်ကြောင်းသာထည့်သွင်းပြောဆိုခဲ့ပါတယ်။ဒါပေမဲ့အမေရိကန်လုပ်ပစ္စည်းတွေကိုအမေရိကန်နိုင်ငံသားတွေရဲ့အလုပ်ကံတွေကိုထိခိုက်လာရင်တော့ NAFTA လို့ခေါ်တဲ့မြောက်အမေရိကလွတ်လပ်တဲ့ကုန်သွယ်ရေးသဘောတူစာချုပ်နဲ့အမေရိကန်တောင်ကိုရီးယားလွတ်လပ်တဲ့ကုန်သွယ်ရေးသဘောတူစာချုပ်တွေကနေပြီးတော့ထွက်သွင်းထွက်ရမယ်လို့လည်းချင်းချောက်ခဲ့ပါတယ်။ဂျပန်နိုင်ငံတိုချိုမြို့အခြေစိုက် Fuji Film ကုမ္ပဏီရဲ့လုပ်ငန်းခွဲတစ်ခုဖြစ်တဲ့ Fuji Xerox ဟာလာမယ့် 2020 ပြည့်နှစ်ကျရင်ဝန်ထမ်းပေါင်း 1,000 လျှော့ချမယ်လို့ဒီကနေ့ကြေညာလိုက်ပါတယ်။ဈေးကွက်အခြေအနေကျဆင်းနေတဲ့အတွက်ကုန်ကြမ်းစည်းအမေရိကန်ဒေါ်လာ360ကာမီဖို့အစီအစဉ်အရပြည်တွင်းပြည်ပဝန်ထမ်းအင်အား 1,000 လျှော့ချမှာလို့ဆိုပါတယ်။ Fuji Film နဲ့ Xerox ကုမ္ပဏီတို့ဖက်ဆက်ပိုင်ဆိုင်တဲ့ Fuji Xerox ဟာပုံနှိပ်ဆက်မိတ္တူကူးစက်တွေကိုထုတ်လုပ်ပြီးအာရှနဲ့ Pacific ဒေသနိုင်ငံတွေကိုအဓိကတင်ပို့ရောင်းချနေတာပါ။အဲ့ဒီမှာစုစုပေါင်းဝန်ထမ်းအင်အား46,000 ပတ်ဝန်းကျင်ရှိပါတယ်။1934ခုနှစ်ကစပြီးထူထောင်ခဲ့တဲ့ Fuji Film Company ဟာဓာတ်ပုံလုပ်ငန်းရဲ့သင်္ကေတတစ်ခုဖြစ်လာခဲ့ပါတယ်။နောက်ပိုင်းမှာတော့အလှကုန်နဲ့စည်းရုံသောပစ္စည်းကိရိယာတွေပါတိုးချဲ့ထုတ်လုပ်ခဲ့ပါတယ်ခင်ဗျာ။လူ61ယောက်ကိုဥပဒေမဲ့ဖမ်းဆီးရတဲ့ Saudi Arabia နိုင်ငံကအဖွဲ့ဝင်အဖြစ်နဲ့ရက်စဲဖို့အတွက်ဗြိတိန်လူအခွင့်အရေးရှိနေတဲ့ဥပဒေနဲ့ပြီးတော့ကုလသမဂ္ဂလူအခွင့်အရေးခေါင်းဆောင်ကိုဒီကနေ့ညမှာတောင်းဆိုမယ်လို့သိရပါတယ်ခင်ဗျာ။သတင်းဒုတိယပိုင်းကတော့ဒီလောက်ပါပဲခင်ဗျာ။
ဟုတ်ကဲ့ခင်ဗျာဒီပြင်ပကလောင်ရှင်မိစာရဲ့အစီအစဉ်ပဲဖြစ်ပါတယ်အခုတော့ကျွန်တော်တို့စာဝိုင်းပြိုင်စကားဝိုင်းထုတ်လိုက်အောင်နော်ဟုတ်ကဲ့ခင်ဗျာဒီပြင်ပကလောင်ရှင်မိစာရဲ့အစီအစဉ်ပဲဖြစ်ပါတယ်ဂုဒ္ဒဘာမှာတော့ရန်ကုန်ဘုတ်ပလာဇာအကြောင်းကိုတင်ပြထားပါတယ်ခင်ဗျာဟုတ်ကဲ့ မင်္ဂလာပါစာဖတ်သူတွေအတွက်အထူးအခွင့်အောင်းတရက်ကရန်ကုန်ဘုတ်ပလာဇာပေါ်လာတာပါပဲကိုဖတ်ချင်တဲ့စာအုပ်တွေကိုမြို့အနှံခြေတိုးအောင်လက်ရှာနေစရာမလိုပဲတနည်းအားဖြင့်ပါပဲအရွယ်တကူရနိုင်ဖတ်နိုင်ပြီမဟုတ်လားဒီလိုအခွင့်ကောင်းရလာတဲ့အတွက်ရန်ကုန်ဘုတ်ပလာဇာတီထောင်သူစာရေးဆရာမြေမုံလင်ကိုကျေးဇူးတင်ရပါတယ်ဒါကြောင့်ရောက်တုံးရောက်ခိုက်သူ့ပလာဇာအကြောင်းမေးမြန်းဖြစ်ပါ
ဒီနေရာကကျွန်တော်ရဲ့အမျိုးကြီးပေါ့အိုင်နဲ့ဟာတော့ဆေးရတယ်ဟိုပေါက်သေးဖြစ်တဲ့အများကြီးသက်သာရဲ့နောက်ပြီးတော့ဒီအစိုးရတဲ့နှစ်ရှင်ဟာရင်ဟာပေါ့နော်အားဟာပြီးတို့ရရှိတာအနေနဲ့ပြပါတယ်အဲ့ဒီနေရာပေါ်မှာကျွန်တော်စားအုပ်ဆိုင်နဲ့လုပ်ချင်တယ်ဆိုတော့မျိုးရဲမှလည်းဒီလမ်းမတော်လာတာနှစ်မျိုးနဲ့ပေါင်းအောင်ရန်ကုန်မြို့ရဲ့မျိုးလက်ကောင်မှာစားအုပ်ဆိုင် ဒီနေရာကကျွန်တော်ရဲ့အမျိုးကြီးပေါ့အိုင်နဲ့ဟာတော့ဆေးရတယ်ဟိုပေါက်သေးဖြစ်တဲ့အများကြီးသက်သာရဲ့နောက်ပြီးတော့ဒီတို့ကဒီအစိုးရတဲ့နှစ်ရှင်ဟာရင်ဟာပေါ့နော်အားဟာပြီးတို့ရရှိတာအနေနဲ့ဖြစ်ပါတယ်အဲ့ဒီနေရာပေါ်မှာကျွန်တော်စားအုပ်ဆိုင်နဲ့လုပ်ချင်တယ်ဆိုတော့မြို့ထဲမှာလည်းဒီလမ်းမတော်လာတာနှစ်မျိုးနဲ့ပေါင်းအောင်ရန်ကုန်မြို့ရဲ့မျိုးလက်ကောင်မှာစားအုပ်
ဒီနေ့ကျွန်တော်အင်္ဂလိပ်စာအုပ်တွေအတိုင်းမတွင်းနဲ့မဟုတ်ဒီမှာအင်္ဂလိပ်စာအုပ်တွေမြန်မာပြည်တွင်းနေကုမ္ပဏီရှိပါတယ်အဲ့ဒီလူရဲ့စစ်စင်ပြန်ပြီးရှိပါတယ်နော်အဲ့ဒါမျိုးကကြောင့်တိတ်တော့မကောင်းပါဘူးမလုပ်လည်းမလုပ်သင့်ပါဒါပေမဲ့ခုမြန်မာပြည်ရဲ့အနေထားပါနော်တိုင်းပြည်ရဲ့စင်းရဲ့အနေထားမှာဖိုတိုကော်ပီစာအုပ်တွေမိတ်ဆာအုပ်တွေလည်းရှားပါတယ်အဲ့ဒီမိတ်
ไม่ทราบดิถ้าพวกยีจีเอ้อยู่ซะดิเนี่ยสิไม่ไปเอาคู่ตัวเองสุดเต็มหน้าไว้อังกฤษภาษาแม่เลี้ยงกูเนี่ยเอาโกก็เพียงสิกูนี่เป็นนี่ล่ะเราหุบไปเนี่ยมาสัพพะปีเตอันนี้เนี่ยอังกฤษภาษาอุดรเวชพัชจาระเป็นที่นี่ชินีบาลีเอ้ารู้หรอ อังกฤษเอาดิยาวหน่อยเช่นเอาแก่นได้สิบ่เอ๊ะจะน้อยดีกันสิก็จะจ้องอยู่เนาะอังกฤษอันนี้เนี่ยสกู๊ยอันนี้เว็บอะไรแต่ไม่ดูเว็บเอาดิมีอะไรสุดอะไรก็คลีปไปตัวเนาะมุจูดีตุ้งเงินเนี่ยแต่ยังอยู่ไปพูดเลยสาวมีว่าดีกันทาบิโอเวียเอาตัวนี้เอาไปอังกฤษเอาไปเดินดูว่ายังไงมาอีกอย่างเหนื่อยไปไอ้ลุงเหนื่อยเลยเหรอมาตัวก็มีมีอะไรเนาะจะน้องเอาไปไหมเดี๋ยวช่วงอังกฤษเอาดิคิดยังอังกฤษเอาดิบ่เนาะติดไฟเน
တဲ့အနေနဲ့အရှမ်းကိုနည်းပါရင်အင်းကြီးနိုင်ငံတွေအများကြီး
เนี่ยว่าถ้าจังเลยจะน้องนั่นเนี่ยนั่งเงินก็สาบีเนี่ยเก่งกว่านี่อะลูกเลี้ยงสาวลุยอะไรเนี่ยมาสาวดีนี่สิ่งเกี่ยวกับไงอ๋อไปลูกสาวดีด้วยเจนีบาดเลยลูกไม่จีรอป้าตาเอี๊ยสาวดีแต่เจนีเนี่ยลูกไม่เอี๊ยสามเนี่ยน้าบอกมาเที่ยงช้าโจจ้าตัวเอี๊ยสาวดีอายุยาสูงลูกตุกับเดียวไปเลยแต่เนี่ยมาอยากตัดสาบีสาวดีอยู่ป้าเจ้าอายุยาทั้งนี้ไปเลยที่เจนีเป็นเดือดลูกสามีมองลุยเดือดพอร่ามีกูไม่จีรอเป็นกูยี
ถ้าลายสาวดีอะไรไม่ต้องมาเต็มเวลาจะเอาอยู่ไม่ยอมเลยไม่ยอมอยากเอาทำไมจะแค่ก้าวเนี่ยมาเสียมาจูโลมิวสาวลงเงี้ยจะถ้าลายไม่ตัวจะบอกยอมยาวไปเนี่ยวิ่งเอามาเสียเมนูสิ่งเดียวเมนูเนี่ยลงยิ้มตัวจะถ้าลายไปตัวเนี่ยกงยังจะมีชิ้นต่างกงเนาะยอมยาวเนาะไอ้ลูกมาหัวเป็นเนี่ยคุณเอาไปมาเงี้ยเสียเปียบีอ่ะดิลุงเนี่ยอยู่ดูดูนั่นมูเนี่ยเมนูยี่สิบเดียวไม่มาบอกเราไม่บอกเราไอ้ตัวไม่ยอมยาว ดาการ์โรเมียนมาซาอุซิกุเอทาวกูบิวแต่งงบลาซาโกแผ่นดินพื้นเนื้อทะเลเสียมีมูลนิยมเมียนมาเวเมียนมาซาเยสียารีบ้านเจ้าเมียยาต้าซาปีติแผ่นดินบุเปียกเวนิจาบาลีซาปีมีมีลุมิโอเตมาซีบีซาเยซาวันเปวันสกวันสิสิมาเขมียาโอเควะคุโรกิยังพาราสกานะเตรียมจ่ายตระเรนีน่าเสียนายบาบิเขมียา Walaupun pada guna rapuh kuwa, usul klesiwa kuwa adalah demi ya. RFA udah lulus atas soal terkali, dorongan ini wajibnya atas solusi walau ukur duga bauriki. Pada guna rapuh sih, lorongan ini atas soal khati diplomi wae, kelulu pasuk wae kilulame, dilakukan topari. NMSP, Dollar Who Democratic Girl, LDU Akuanarapa, Kisela Mi Sebnola, Chico Dorbita Duta Kali Hika, NCA Puni, Awathi Bobara Lawedalo, Gludu Posuwe Kipui, Tilua Sado, Chico Pahikui Para, Don Sansuji, Dora Dota Dursi Welo Kusi, Asiku Gludu So Me Ole Wima, Awathi Bobara Lawe, Le Potesa, Le Awathi Kisela Mila, NCA Likhika Bula Mugosa Padi Apa Bula Sino Dokuru Meoda Kuna Kresarapa Do Tilo Asaro Tadosa Dersi Welo Kusi Asiko Kledoso Me Onle Do Mimi Lelahu Democratic Girl LDU Dukone Dokuru Meoda Kuna Kresar Do Tilo Asaro Do Nsansuji Do Tezuko Talo Lila Tilo Dibla Yabu Awasi Tezuko Weda Tiko Dorbita Buduta Ka Ali Khika Ata Olo NCA Lagu-lagu kipri kisahlah mewah, dalam dekorasi kawal, tamu tak kuatah pita malapalo. Dalam kosong parti dalam hu demokratik rai, mewah dalam kosong pukul-lagu hupuk kaka kura, UNFC kura pula. Dalam UNFC abu, kludu lar selah mila, NCA abu odiwe, diame, kreni kludu tahu tapa sorop parti, KNPP, dalam kagulu kaka, ANC kipri lah. ดอกระสอบคิดเรื่องสุดข้อนี้มีเว้ยเดี๋ยวเราก็ย้อนไปทุลีโพลและอุศวัยและมุจจากรวยหรือดอกระสับปุ่นผ้าดอกอริพาอัตกระกระสับปุ่นนั่นเองรัฐนักต่อรองกู้ยากเกวะคู่กันนิสตาอุยติรภาพลูกเลดิลเน่คุณย่อพกคู่กันนิสตาอุปกิวัตมาพอบลาเซกร์เคสเดอโดมานอมาขานิวัตาวมุดบิดอแพลลายูนิวอาร์คิซิฮุดอฮักคอนนั่นเองปัตตาดูเน่อเพ่ก็จอดเตวิเมโซกลบันเนเบิร์สตาลอนิลอ แล้วถ้าดูทารอร์ลาดูเนี่ยว่าถ้าว่ามุดบีถ้าเป็นยูดีเลนี่สอดซัดดูดูมูลค่าเคสเอวักเดบับว่าไม่ดีหรอไม่ถ้ามุดบีเอวักถ้าเป็นยูเมสเซจนะแต่ถ้าเราไปที่ย้อนเนี่ยจะว่าถ้าเกิดฟาลิฟาปุยกีเวลาถ้าเกิดที่ปั๊บน้อยเวลาวัดฟาลิฟูตลอดสายเนี่ยวัดฟาลิฟูที่ถ้าถ้าเรื่องถ้ามุกลุกเล่แต่การที่ว่าเนี่ยถ้าเราเรียนรู้มีอะไรบ้างเราวันนี้ถ้าเราเชื่อเรื่องเลยกีเวลา อาวันนี้เสตาอุยเจนมาจิปาเตปาวาความมีที่ลูกจีความมีงิดาฮุกปีเดฟันที่มาวดีเลนเนี่ยถ้าเดฟันเนี่ยไม่ได้เล็กสุกิฮุดาตาบัดฟลอร์ดาวดีลูลามา
ဘဝဒီဖာနဲ့ဘာကောဆမတာဆော့တီမနဲဝါကလေကလူကလူဘဘတလကလာမီဟာဘခလာတာဟိနီရှူအခုပီမီဝီတာနာဖလာကီဝရာလာကွာလာတာကေဖာနီမီစကဝရာတာဒါရဝါဖာဒိုမလာတာဒါကလေဘဝပူနီအိုဆေကောရတာတီကွာစီဆာတတိတော့တိုင်ကိုဖာတိဖာတတ်တက်ကွာလောဒေါ်လနဲမညာအိုဆေကောရဝတာဒုနတာဝါစီလာဘတ်ထရဝဲကညောကွာထူလီပူတိဖာတာဖီယမောအတောင်းမူတောက်တာဆော်လော့ကလေဒေါ်ခုခနိဆာတာဟူယဒီဖာနီလော ဖောက်ခုလည်းတော့ပတ်ခုပတ်ခေါ်လည်းတော့ဒုနေတောင်းမှုတပိဖြူတာအဝဲကတဲဘောက်ပွားမေးတီလောဒီမေးချေပါနဲ့ဟာဒါအစိုးကတလဲတာလည်းတာဝန်ကြီးပါတဲ့တော်တော်အဝဲကဘာညောတလူတလူတင်တော်မူပါလဲဒီတော်တော်လည်းပနာစိကာပါတဲ့ဒီခေါ်လည်းအဝဲကစပုကလောက်ကလာပါ ဟဲ့အခုမအောင်စီမအောင်ဝဲတော့ကောင်းရနေဘွားရနေဒီတော်တော့လာဒီတော်မူတမိတခုလပါတိခေတော်တော့လေကီကီပါဝဲဆိုတော့ပုဂ္ဂလုကရာဒီတော်တော့အဝဲတာတော်မကြည့်တော့တော့တမိပါဘုရားကညောဖို့ခုခနေစရပါကေဝတ္တမပေါ်ဗလာဆေဂရခေစေဟုကဆေကဝဲလာပွားထူလီဖို့ခွဲရတော့ ဒိုမနောမခဝဲကညောပွားထူလီဖို့တဖအတရီလောသာတော့ခုခနိစတောင်းမူသစ်ဖာအိုဝဲတာလောတတောင်းမူခဲ့ဒီပိနေတေရီဘတ်တော့တက်ထထရလောလဟခုတော်ပြေကောလကညောကလောတယောကလောတော့အက်ဂလစ်တော်သစ်ဖာနေလောခဲညုံညောဒေါကလစဖို့ခေါခွန်ဂရက်စီခူဝရဝယလခီလခသာထဘောဂမီတီဘေဂအူတာအဖို့ခီဝရဝဘာရမောဖဲလီဝါ ကောရီပါဘလောဘာထရတကူကဒါရီကအူတာအဖိုအီအတပညိုတော့တတဲကူဝတာရီမနူးလည်းနေခဲအန်မြန်နေရတဲ့ကေတပဒိုဆန်ဆာပယ်ရှေပြပွားမီနီလောတကောတာဖို့တဘလို့ရတာပညိုဟောနေနေတကောခတာအိုသတိတဖာနေပလောခသာထောမှုကမတီတဖာနေကတိညာလောခါဆူညာပမာဖလားတော့တပတုတာခတိကောတော့တမီညာ NCA ဒါမှာဖလားတော်အမူလီမှုပွားတော့ပတာမူတာခုအထားလဲကလေးနေပလဲအစလဲမာဂီဘဘောနော်လဲအဂီကဆူတော်ဘောကသေးကောနေပလောကသာထောမှုကမတီတဖာနေပကတပေါ်တပေါ်နော်ပကရှေပြာအတာဥတာလောပခီလိုပသပပွားမတကုတာတိတဖာလောသဒါကောရီထောမှုကမတီပတဲပြာဒါဥတာတကောခတာဥတာပကနာပရီတို့တော်နော်ပကမန်နာပလောပသဝီဆူညာ ပကလေခါဆူညာကောနီကောတော်တမီညာတပတုတာခတာမှာဖလားတော်အမူလီမှုပွားကလကလူတော်အောနော်ကညောတိတပါတဲဒီတော်ထီရုကောတဲတာကြီးကောတိတဖာနီပကပွားရှယ်လဲထီရုကောတဲတာကြီးကောနော်ဒီအန်စီညာဥပပါသားသူပကတူတော်ဒီမိုကရက်တစ်ဖက်ဒရယ်ယူနီယံလဲအိုတော့တာထက်သူတို့တော်တာပတ်ဆက်တဲ့ခွဲရဆက်ဒီတမင်းရှင်ကနေအကောနီပမာကစီကလေးတဖာနီနီပတပေါ်တပေါ်လက်တော်ဖို့တဘလို့ယူပူနီလောအဝေးမီပဒိုဆန်ဆပ်ပွဲ ရှေ့ပြပွားတိုက်တက်လို့ဖြစ်လို့ဒီညသို့တောက်ဖို့ဘလို့ရင်ဘာမှမဖြစ်လိုက်နူအရိခီစစ်သောဒီခီစင်းမီသောခီထိုဒစီခေါ်နေရဘူးလားကရင်တိုင်းသားဘာသာအစီအစဉ်ကိုထုတ်လင်းပေးကြတာပါခင်ဗျာဒီအစီအစဉ်လည်းကျွန်တော်ရဲ့ RFA ညပြပိုင်းအစီအစဉ်တွေလည်းမကြခင်မှာပြီးဆုံးပါတော့မယ်ဟုတ်ကဲ့ပါဒီကနေ့ညအစီအစဉ်ကိုတော့တောင်းငယ်အေဒါဥက္ကမောင်ကြီးနဲ့အတူ ဦးတင်အောင်ခိုင်မခင်ခင်ကြီးမခင်ပါနဲ့ကျွန်တော်နေရင်ကျော်ကပူပေါင်းဆောင်ရွက်ခဲ့ပြီးအသက်ဖန်အင်ဂျင်နီယာကတော့ဘရိုင်ဘာနက်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီကနေ့ညအစီအစဉ်ကိုဒီမာရီမက်ရန်နားဝင်ပြီပါတော်ရရှင်ရဲ့မင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညတညဖြစ်ပါစေလို့ RFA 102 102ဓာရီယာဆုမကောင်းတောင်းလိုက်ပါတယ်နားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်တော်ရရှင်ရဲ့ညညကြပါစေခင်ဗျာ You have been listening to Radio Free Asia. This is Radio Free Asia.